ခမျိုးသားပါတီကဝန်ကြီးနဲ့ရလက်ခံလိုက်တဲ့ကိုယ်စားလှယ်ဦးကျော်လင်းကိုပါတီစီကံအရအရေးယူဖို့ရှိတယ်လို့ပြောပါရယ်။ကိုဝါငါသတင်းပေးပို့ထားပါရယ်ရှင်။မြို့သားဒီမိုကရေစီဖွဲ့ချုပ်ကဦးညီဘူးဦးဆောင်တဲ့အစိုးရဖွဲ့ထဲမှာဂျကိုင်းမြို့သားပါတီရဲ့ရံပြမျိုးနဲ့အမှတ်တင်မဲဆန္ဒတွေကဦးကျော်လင်းလဲစိုက်ပျိုးရေးမွေးမြူရေးတည်တော်နဲ့တတ်ထူတွင်ဝင်ကြီးအဖြစ်ပါဝင်ခဲ့
ကျွန်တော်တို့ပါတီဟာတော့ဝန်ကြီးဦးကျော်လွင်အစိုးရအဖွဲ့ဝန်ကြီးလက်ခံသွားတာကိုတင်းမြင့်ဆုံးနှစ်ထပ်2016ခုပြောင်းလုံးမယ်ဆိုလို့ကျွန်တော်ဥတည်ရှိပါတယ်။ရခိုင်မြို့သားပါတီဟာကြေညာချက်မဲ့တင်းမြင့်ဆုံး2016နဲ့ဘယ်အစိုးရအဖွဲ့မှမပါဘဲအတိုက်ခံဖြစ်ရပ်တည်သွားမယ်လို့ကြေညာထားပါတယ်။ဒီနေ့ကျွန်တော်NLD ပါတီနဲ့လက်တွဲလို့ဘာလို့ကမ်းလှမ်းတော့လက်ခံလဲဆိုလို့ရှိရင်